ဟုတ်အဲ့ဒါဆိုစလိုက်တော့မယ်နော်ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါရှင်ဒီနေ့ပွဲလေးကိုတက်ရောက်ပေးပါတော့ဆရာမများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပြရစီရှင်ကျွန်မကတော့ဒီနေ့ပွဲကလေးမှာ MC အဖြစ်နဲ့ဆောင်ရွက်မယ်ဖွင့်သိဖြစ်ပါတယ်ပထမဦးစွာအစီအစဉ်များကိုဖတ်ကြားပါမယ်ရှင်အဲ့တော့အခမ်းအနားအစီအစဉ်1အရာဒီHMO important factor for development of immunity brain and digestive system ကိုဆရာမကြီးဒေါက်တာထော်မော်ဒီမှာဆွေးနွေးပြောကြားပေးပါဖြစ်ပါတယ်။အခမ်းအနားစီစဉ်နှစ်အရာဒေါက်တာရေးတီဟာမှာ immunity grow and development ခေါင်းစဉ်နဲ့ဆွေးနွေးပြောကြားပေးသွားမှာဖြစ်ပါတယ်။အခမ်းအနားစီစဉ်3အရာတော့ဒီမိကုများကိုမေးမြန်းပြီးတော့ဆရာမကြီးမှာပြန်လည်ဖြေကြားပြီးတော့ဆွေးနွေးခုအခမ်းအนาးစီစဉ်1အရာဒီ important factor for development of immunity brain and digestive system in children ခေါင်းစဉ်ဖြင့်ဆွေးနွေးပြောကြားပေးပါတယ်။ဆရာမကြီးဒေါက်တာထော်မော်တင်ကိုလေးစားစွာနဲ့ဖိတ်ခေါ်အပ်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဒီနေ့ကျွန်မဆွေးနွေးရမယ့် presentation ဆွေးနွေးခင်မှာဒီ webinar လေးကိုဖြစ်မြောက်အောင်ကျင်းပပေးတဲ့ Nestle Nutrition ကိုကျေးဇူးတင်ပါတယ်။နောက်ပြီးတော့အခါကျတော့အချိန်ပေးပြီးတက်ရောက်လာတဲ့ဆရာကြီးဆရာမကြီးများမောင်ငယ်ညီမငယ်များပြီးတော့မောင်ငယ်ညီမငယ်လုပ်ဖို့ကံပဲများသူနာပြုဆရာမများအားလုံးကိုလည်းမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်။ကျွန်မဒီနေ့ဆွေးနွေးရမယ့်ခေါင်းစဉ်ကတော့ HMO important factor for development of immune system brain and digestive system in children ပဲဖြစ်ပါတယ်။ကျွန်မကတော့ consultant pediatrician ဒေါက်တာမော်မော်တင်ပါ။အဲ့တော့ကျွန်မရဲ့ presentation HMO important factor for development of immune system brain and digestive system in children မှာအဓိကကတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပါပဲ human milk ကဆိုလို့ရှိရင် human infant အတွက် best food ပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့စီမှာ optimal nutritional properties တွေပါတဲ့အပြင်ဒီ breast milk ingredients တွေမှာဆိုလို့ရှိရင် specific physiological function တွေရှိနေတဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်။ human milk မှာဆိုလို့ရှိရင် fat ရယ် protein ရယ် sugar ရယ်ဆိုပြီးတော့ပါပါတယ်။အဲ့ဒီမှာ sugar ကဆိုလို့ရှိရင် main component of breast milk အနေနဲ့ရှိပါတယ်။အဲ့တော့အဲ့ sugar molecule လေးတွေက breast milk 1 liter မှာဆိုလို့ရှိရင်7 to 25 gram လောက်ပါပါတယ်။အဲ့ဒီ sugar molecule လေးတွေကဆိုလို့ရှိရင်ဒီ breast milk မှာပါတဲ့ human mix မှာအများဆုံးပါပါတယ်။ cow mix တို့ goat mix တို့မှာ concentration အများကြီး significant concentration မပါပါဘူး။အဲ့ဒါကြောင့်မလို့ဒီ oligosaccharides လေးတွေကို human mix oligosaccharides ဆိုပြီးတော့နာမည်ပေးထားပါတယ်။အဲ့တော့ human mix oligosaccharides တွေအားဆိုလို့ရှိရင်ဒီ human mix မှာပါတဲ့အရည်ထဲမှာပျော်ဝင်နေပါတယ်ဒါမှမဟုတ် suspend ဖြစ်နေပါတယ်။သူတို့ကဆိုရင် lactose ရယ် fat ရယ်ပြီးလို့ရှိရင်သူက third components အနေနဲ့ရှိပါတယ်။အဲ့တော့ HMO ကဆိုလို့ရှိရင်ဒီ human milk 1 liter မှာ10 to အကြမ်းဖျင်းအားဖြင့်10 to 25 gram per liter လောက်ပါပါတယ်။ဒီ HMO တွေကဆိုလို့ရှိရင်အမျိုးအစားပေါင်း150 200လောက်ထိအောင်အမျိုးမျိုးရှိနေတာကိုတွေ့ရပါတယ်။အဲ့တော့ဒီ HMO တွေရဲ့ composition ဟာဆိုလို့ရှိရင် breast milk မှာပါတဲ့ composition ဟာအမေတယောက်နဲ့တယောက်မတူပါဘူး။ secretor mother non secretor mother ဆိုပြီးတော့ secretor mother တွေမှာပို့ပြီးတော့အမောက်များပါတယ်။နောက်ပြီးတော့ period of lactation နဲ့လည်းvaries ဖြစ်သွားတာကိုတွေ့ရပါတယ်။ပထမအဆုံးစထွက်တဲ့နို့ဥယျာဉ်ပေါ့နော်နို့ဥယျာဉ် colostrum မှာဆိုလို့ရှိရင် oligosaccharides တွေကအများဆုံးပါပြီးတော့ lactation period နောက်ပိုင်းမှာဆိုလို့ရှိရင်တဖြည်းဖြည်းနည်းသွားတာကိုတွေ့ရပါတယ်။အထူးသဖြင့်3လရဲ့နောက်ပိုင်းမှာဆိုလို့ရှိရင်တိတိကျကျနည်းသွားတာကိုတွေ့ရပါတယ်။အဲ့တော့မျိုးသမီး80%ရဲ့ breast milk မှာပါတဲ့ oligosaccharides တွေအားဆိုလို့ရှိရင်2 fucosyl lactose ဖြစ်ပါတယ်။သူဟာဆိုလို့ရှိရင် breast milk 1 liter မှာ 2.5 gram လောက်ပါပါတယ်။အဲ့တော့ oligosaccharides တွေအားလုံးကမှ1 liter မှာ10 gram လောက်ပဲပါတဲ့အချိန်မှာသူက 2.5 ဆိုတော့ 1/4 လောက်ဖြစ်နေပါတယ်။အဲ့တော့သူဟာဆိုလို့ရှိရင်ဒီ2 fucosyl lactose ဟာဆိုလို့ရှိရင် significant amount ဖြစ်ပါတယ်။ဒါကတော့ကျွန်မစောစောကရှင်းပြသွားတဲ့ဥစ္စာပါ breast milk မှာဆိုလို့ရှိရင် water portion ပါမယ်နောက်ပြီးတော့ solid portion ပါပါတယ် solid portion က macro နဲ့ micro nutrients တွေပါ micro နဲ့ macro nutrients တွေက lactose ပါမယ် lipids ပါမယ် protein ပါမယ်နောက်ပြီးတော့ HMO ပါ HMO မှာဆိုလို့ရှိရင်2 fucosyl-lactose ရယ်3 fucosyl-lactose ပေါ့နော်နောက်ပြီးတော့ခါကျတော့ lactose and neonatolose နောက်3 silylactose 6 silylactose ဆိုပြီးတော့အမျိုးအစားတွေအများကြီးပါပါတယ်အမျိုးအစား150လောက်မှာစောစောကကျွန်မပြောသွားတဲ့အမျိုးအစားတွေကပို့ပြီးတော့ significant ဖြစ်ပါတယ်
အဲ့တော့ human made oligosaccharide ကိုအဓိကအပြင် major 3 type ခွဲထားပါတယ်အုပ်စု3ခုခွဲထားပါတယ်အဲ့ဒါတော့ neutral and containing ရယ် acid ရယ်ဆိုပြီးတော့ဖြစ်ပါတယ်အဲ့တော့နံပါတ်1အနေနဲ့က non fucosylated neutral HMO သူကဆိုလို့ရှိရင် 55% လောက်ပါပါတယ်အဲ့ဒီမှာမှ2 fucosylatose ကအများဆုံးပါပြီးတော့ lacto and neonatalose လည်းပါပါတယ်နောက်ပြီးတော့နောက်တစ်ဆင့်ကတော့နောက်နံပါတ်2ကတော့ fucosylatose HMO ပါသူကကျတော့ 50% လောက်ထိပါပါတယ်နောက် silylated HMO ကကျတော့12 to 14လောက်ပဲပါပါတယ်အဲ့တော့အဲ့ဒီ HMO မှာ most abundant ဖြစ်တာကတော့ 2FL ပါဒါကတော့အမီနိုကိုကလေးကစုပ်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒီ HMO တွေကကလေးရဲ့ခန္ဓာကိုယ်ထဲကိုဝင်ရောက်သွားပါတယ်ဝင်ရောက်သွားတဲ့အခါကျလို့ရှိရင်ဘာတွေဖြစ်သလဲဆိုတော့ brain ရဲ့ development မှာ affect ဖြစ်ပါတယ်နောက် respiratory tract နဲ့ lungs မှာလည်း affect ဖြစ်ပါတယ်နောက် liver မှာ affect ဖြစ်တယ်နောက် kidney နဲ့ urinary tract မှာလည်း affect ဖြစ်ပါတယ်နောက်ပြီးတော့ဒီ HMO တွေကဆိုလို့ရှိရင် gastric acid ရဲ့ digestion ကိုခံနိုင်တဲ့အတွက်ကြောင့်မို့လို့သူကဆိုလို့ရှိရင်ဒီ gut ထဲမှာ small intestine ကနေပြီးတော့ mid ဟိုစာဒီ large intestine ထိအောင်ရောက်သွားပါတယ်ရောက်သွားတဲ့အခါကျတော့သူက immunity ကိုလည်း affect ဖြစ်တယ်နောက်ပြီးတော့ intestinal epithelium ရဲ့ intestinal epithelium ပေါ်မှာလည်း affect ဖြစ်တယ်နောက်ပြီးတော့ဒီ gut ရဲ့ microbiota ရဲ့ bacterial component တွေကြားထဲမှာလည်း interaction တွေဖြစ်ခြင်းအပြင်သူ role အနေနဲ့ပါပါတယ်အဲ့တော့ HMO ကဆိုလို့ရှိရင်ဒီကလေးလေးတွေကို viral နဲ့ bacterial infection ရဲ့ risk ကိုနည်းကျစေတယ်အဲ့ဒါကြောင့်မလို့ diarrhea မရနိုင်ဘူး respiratory disease တွေလည်းနည်းသွားပါတယ်အဲ့တော့ဒီ HMO ကဆိုလို့ရှိရင် pathogen ရဲ့ infection risk ကိုနည်းစေအောင်မကဘူးဒီ immune system မှာရှိတဲ့ specific cell ရဲ့ reaction ကိုပါ influence လုပ်ခြင်းအပြင် inflammatory response ကိုကျစေပါတယ်အဲ့တော့ HMO ကဆိုလို့ရှိရင်အထူးသဖြင့်ကျမတို့ကလေးလေးတွေ preterm baby လေးတွေမှာ gut မှာ infection ဖြစ်တဲ့ necrotizing enterocolitis ဆိုတဲ့ life threatening condition ကိုလျော့ကျစေပါတယ်အဲ့တော့ HMO ရဲ့ role ကိုကျမတို့က infant မှာရှိနေတဲ့ HMO ရဲ့ role ကိုကျမတို့က late 19th century လောက်ကတည်းကသိခဲ့ပါတယ်လို့သိခဲ့လဲဆိုတော့အဲ့ဒီအချိန်မှာဒီ breastfeeding ပေးတဲ့ကလေးတွေရဲ့ mortality rate ဟာဆိုလို့ရှိရင် bottle feeding formula feeding ပေးတဲ့ကလေးတွေရဲ့ mortality rate တဲ့9ဆလောက်နည်းတာကိုတွေ့ရပါတယ်အဲ့တော့ HMO ဟာဆိုလို့ရှိရင်ဒီကလေး neonate လေးတွေကို viral နဲ့ bacterial infection တွေကနေပြီး protect လုပ်ရုံနဲ့မကသေးဘူး allergy တွေလည်းနည်းစေတယ်နောက်ပြီးတော့ brain development နဲ့ neuronal activity မှာပါ promote လုပ်ပါတယ်အဲ့တော့ health benefits of HMO အနေနဲ့ပြောရရင်တော့သူတို့က study တွေအများကြီးရှိပါတယ်အဲ့ study တွေအများကြီးတွေကနေပြီးတော့မှတွေ့ရတဲ့အချက်တွေကတော့ intestinal microbiota တွေကိုသူက modify လုပ်တယ် modify လုပ်ခြင်းအပြင် specific beneficial bacteria တွေကိုပွားစေတယ် beneficial bacteria ဆိုတာ gut ထဲမှာရှိနေတဲ့ကောင်းတဲ့ bacteria တွေပါယောဂဖြစ်မဲ့ bacteria တွေမဟုတ်ပါဘူးအဲ့ဒီ beneficial bacteria တွေကို modify လုပ်ခြင်းအပြင် intestinal microbiota ကိုကောင်းစေတယ်နောက်ပြီးတော့ pathogen တွေရဲ့ infection ပေးတာကိုလည်း adhesiveness ကိုလည်းသူက against လုပ်ပါတယ်နောက်ပြီးတော့ epithelial cell response intestinal epithelial cell response ကိုလည်း modulate လုပ်ခြင်းအပြင် human cell မှာ pathogen လာပြီး bind လုပ်တာကိုလည်း block လုပ်ပါတယ်အဲ့ဒါပြင် immune system development မှာလည်းပါပါတယ်ဒါ function of HMO ပါသူက antimicrobial နဲ့ antiviral activity ရှိတယ်နောက် prebiotic effect လည်းရှိတယ် mucosal barrier maturation ကိုလည်းဖြစ်စေတယ်နောက်ပြီးတော့ pathogen recognition ကိုလည်း modulate လုပ်တယ်နောက် immune function မှာလည်း affect ဖြစ်ပါတယ်အဲ့တော့ immune system အဓိကပြောရမှာ immune system မှာ immune system မှာဆိုလို့ရှိရင်သူက5ချက်နဲ့သူက act လုပ်ပါတယ်နံပါတ်1အချက်ကတော့ probiotic နဲ့ prebiotic basis ပါအဲ့တော့လူရဲ့ GI tract မှာဆိုလို့ရှိရင် immune cell တွေက 70% လောက်ရှိပါတယ်နောက်အဲ့မှာ probiotic ဆိုတာ intestinal tract ထဲမှာရှိတဲ့ beneficial bacteria ပါသူကကောင်းတဲ့ bacteria prebiotic ဆိုတာကျတော့ bacteria မဟုတ်ပါဘူးသူကကျတော့ဒီ probiotic တွေဒီစောစောကပြောတဲ့ beneficial bacteria တွေ survive ဖြစ်ဖို့အတွက်အစာအနေနဲ့ serve လုပ်ပေးပါတယ်အဲ့တော့ prebiotic တွေကိုအဲ့ဒါကြောင့်ဘာလို့ခေါ်တယ်လဲဆိုတော့ selectively fermented ingredient လို့ခေါ်ပါတယ်သူဟာဆိုလို့ရှိရင်ဒီ gastrointestinal microflora တွေရဲ့ composition နဲ့ activity မှာ specific changes တွေကိုဖြစ်စေခြင်းအပြင်ဒီ host ရဲ့ health ကိုကူပါတယ်နောက် prebiotic ဟာဆိုလို့ရှိရင် stomach ရဲ့ acidity hydrolysis enzyme ရဲ့ hydrolysis လုပ်တာ gastrointestinalလုပ်နိုင်တဲ့အတွက်ကြောင့်မလို့ဟို1% လောက်ကပဲ absorption နဲ့ပါသွားပြီးတော့ blood stream နဲ့ကိုရောက်
ရှိပါတယ်။များသောအားဖြင့်တော့ Enterobacteriaceae family ပါ။သူဟာဆိုရင် E. coli တို့ Klebsiella, Enterobacter, Bacteroides နဲ့ Clostridia group တို့ဖြစ်ပါတယ်။အဲ့ဒီထဲမှာ breastfeeding ပေးတဲ့ကလေးတွေမှာဆိုလို့ရှိရင်စောစောကပြောတဲ့ beneficial bacteria ဖြစ်တဲ့ Bifidobacteria တွေက predominant ဖြစ်ပါတယ်။ microorganism တွေကိုရှင်းပြထားတာပါ vaginally deliver လုပ်တဲ့ကလေးတွေမှာဆိုလို့ရှိရင်ဒီ bifidobacteria ကောင်းတဲ့ beneficial bacteria တွေကများနေတာကိုတွေ့ရပါတယ်ဒီ cesarean section နဲ့ခွဲတဲ့ကလေးတွေမှာဆိုလို့ရှိရင်တော့ bifidobacteria ပမာဏနည်းနေတာကိုတွေ့ရပါတယ်နောက်ပြီးတော့ breastfeeding ပေးတဲ့ကလေးတွေနဲ့ formula feeding ပေးတဲ့ကလေးတွေအဲ့ဒီကလေးတွေရဲ့မှာရှိနေတဲ့ organism တွေကိုကြည့်တဲ့အခါမှာဆိုလို့ရှိရင်လည်းတခြား organism တွေကသိမကွာပေမဲ့ actinobacteria မှာကျတော့ breastfeeding ပေးတဲ့ကလေးတွေမှာ actinobacteria က 37.1% လောက်ပဲရှိပြီးတော့ formula feeding ပေးတဲ့ကလေးတွေမှာကျတော့ 46.4% ပါအဲ့တော့ actinobacteria sepsis ဆိုရင်အင်မတန်ဆိုးပါတယ်သူ sepsis ဖြစ်ပြီးဆိုလို့ရှိရင် multi drugs resistant strain တွေဖြစ်ပါတယ်အဲ့တော့ကျမတို့ neonate လေးတွေမှာ actinobacteria sepsis ဖြစ်ပြီးဆိုလို့ရှိရင်အသက်ဆုံးရှုံးရတာများပါတယ်နောက်တစ်ခု action ကတော့ mucosa barrier maturation မှာ HMO อ่ะဆိုလို့ရှိရင် short chain fatty acid တွေ production မှာဆိုလို့ရှိရင် bifidobacteria species ကနေ mediate လုပ်ခြင်းအပြင် indirectly များစေပါတယ်နောက် short chain fatty acid တွေอ่ะဆိုလို့ရှိရင် gastric cell တွေဖြစ်တဲ့ enterocytes တွေအတွက်ကို energy အနေနဲ့ source ဖြစ်တယ်နောက်ပြီးတော့ intestinal health ကို maintain လုပ်ဖို့အတွက် key molecule ဖြစ်ပါတယ်အဲ့တော့ short chain fatty acid တွေမှာ dominant ဖြစ်တာဆိုရင် acetate ရယ် butyrate ရယ် propionic အဲ့ဒါတွေအဲ့တော့ short chain fatty acid တွေอ่ะဆိုလို့ရှိရင်ဒီ immune cell တွေရဲ့ differentiation activation တွေမှာ important role အနေနဲ့ပါပြီးတဲ့အတွက်ကြောင့်မလို့ inflammatory response တွေကျစေတယ် allergic disease တွေပါတယ်နောက်ထပ် action တစ်ခုကတော့ prevention of pathogen adhesion မှာအဲ့တော့ many virus နဲ့ epithelial cells တွေရဲ့ surface မှာတွားပြီးတော့ attach လုပ်ပါတယ်အဲ့လို first attachment လုပ်တဲ့နေရာမှာဆိုလို့ရှိရင်ဒီ epithelial cell ရဲ့ surface မှာ sugar chain ရှိပါတယ်အဲ့ sugar chain ကို glycan လို့ခေါ်ပါတယ်အဲ့ glycan မှာ bacteria ဒါမှမဟုတ် virus ကလာပြီး attach လုပ်တာကို glycocalyx လို့ခေါ်ပါတယ် HMO ကဆိုလို့ရှိရင်ဒီစောစောကပြောတဲ့ glycan structure နဲ့သူကပုံစံချင်းတူပါတယ်တူတဲ့အတွက်ကြောင့်မို့လို့သူက bacteria ဒါမှမဟုတ် virus ကဝင်လာလို့ရှိရင်သူကအဲ့ bacteria ဒါမှမဟုတ် virus ကိုသူ့စီကိုလာအောင်ဆွဲဆောင်သွားပြီးတော့ attach လုပ်ပါတယ်အဲ့တော့ epithelial cells မှာ attach မလုပ်ဖြစ်တော့ပါဘူးအဲ့တော့ epithelial cells မှာ attach မလုပ်တဲ့အခါသူတို့ရဲ့ proliferation လည်းမဖြစ်တော့ဘူးနောက်ပြီးတော့ disease လည်းမဖြစ်တော့ပါဘူးဒါကတော့အဲ့ HMO ရဲ့ function ကိုရှင်းပြထားတာပါတကယ်လို့သာ HMO မရှိခဲ့ဘူးဆိုလို့ရှိရင်ကတ်ထဲမှာ beneficial bacteria ဖြစ်တဲ့ bifidobacteria တွေကလည်းနည်းနည်းလေးပဲရှိမယ်အဲ့ဒါဆိုလို့ရှိရင်ဒီ disease ဖြစ်စေတဲ့ pathogen bacteria တွေ virus တွေက gut ရဲ့ mucosa ကိုလာပြီးတော့ attach လုပ်နိုင်ပါတယ်HMO သာရှိနေခဲ့လို့ရှိရင် occupy လုပ်ထားတဲ့အတွက်ကြောင့်မို့လို့ဒီ bacteria တို့ virus တို့ကလာနိုင်တဲ့ရာခိုင်နှုန်းကနည်းသွားပါတယ်နောက်တစ်ခုကကြတော့သူ့ရဲ့ဒီ HMO ရဲ့ structure ပေါ့ HMO ရဲ့ structure ကဒီဟိုဟာရဲ့ surface cell မှာရှိတဲ့ receptor ရဲ့ structure နဲ့တူပါတယ်တူတဲ့အတွက်ကြောင့်မို့လို့ဒီ HMO သာမရှိဘူးဆိုလို့ရှိရင် bacteria ကဒီ cell မှာရှိတဲ့ receptor မှာလာပြီး attach လုပ်ပါတယ် HMO ရှိတဲ့အခါကျတော့ HMO မှာပဲသွားပြီးတော့ attach လုပ်တော့တယ် surface cell မှာ attach မလုပ်တော့ပါဘူးဒါကတော့အဲ့ဒီဟာကို bacteria ကဒီ cell receptor မှာလာပြီး attach လုပ်ပါတယ်အဲ့ဒီခါမှာ proliferation ဖြစ်ပြီး disease ဖြစ်ပါတယ်ဒီမှာကျတော့ HMO ရှိတဲ့အခါကျတော့ HMO ရဲ့ structure ကလည်းအညိုလေးတောင်အတုံးလေး cell receptor ကလည်းအညိုလေးတောင်အတုံးလေးဆို bacteria ကဒီ HMO မှာပဲသွားပြီးတော့ attach လုပ်ပါတယ်ဒီ cell ရဲ့ surface မှာလာပြီး attach ဖြစ်တဲ့အတွက်ကြောင့်မလို့ proliferation လည်းမဖြစ်တော့ဘူး disease လည်းမဖြစ်တော့ပါဘူးအဲ့လိုနည်းနဲ့သူက bacteria နဲ့ viral infection တွေကိုကာကွယ်ပေးပါတယ်နောက်တစ်ခုကတော့ antiviral မှာဘာဖြစ်လို့လဲဆိုတော့ virus infection ဖြစ်လာပြီဆိုလို့ရှိရင်ကျမတို့မှာကုသစရာဆေးမရှိပါဘူးမရှိတဲ့အတွက်ကြောင့်မလို့သူ့ကိုကာကွယ်ဖို့ပဲလုပ်လို့ရပါတယ်အဲ့တော့ဘာနဲ့ကာကွယ်မလဲဆိုတော့ vaccine နဲ့ကာကွယ်မယ်နောက်ပြီးတော့အခု covid လိုပဲလက်ဆေးမယ် mask တပ်မယ်6ပေအကွာမှာနေမယ်အဲ့လိုနည်းနဲ့ပဲကာကွယ်လို့ရပါတယ်အဲ့တော့ vaccine တွေကိုထုတ်လို့တဲ့အခါမှာဒီ influenza virus နဲ့ rotavirus အတွက်ကတော့ vaccine တွေထုတ်နေပါပြီအခု covid အတွက်ကလည်းအောင်မြင်နေပြီလို့လည်းပြောပါတယ်အဲ့တော့အဲ့ဒီ vaccine တွေမရှိသေးတဲ့ virus တွေ action ရှိပါတယ်
သူကဆိုလို့ရှိရင်သူ့မှာဆိုရင် antiviral action တွေအများကြီးရှိပါတယ် mechanism တွေအများကြီးအဲ့ဒီထဲမှာသူ့ရဲ့ထင်ရှားတဲ့ဟိုကတော့ immune system ကို maturation ဖြစ်စေတယ်နောက်ပြီးတော့ခါကျတော့ TH1 TH2 cytokine response တွေကို balance ဖြစ်စေခြင်းအပြင်ကာကွယ်ပါတယ်အဲ့ဒါအပြင် immune response ကိုလည်း stimulate လုပ်တယ်နောက်ပြီးတော့ epithelial cells တွေရဲ့ maturation ကိုလည်း maturation ကိုလည်းဖြစ်စေခြင်းအပြင် viral infection ကို လုပ်ပါတယ်ဟို HMO ကစောစောကပြောတဲ့အတိုင်းမှာရှိတဲ့ glycan structure နဲ့တူတဲ့အတွက်ကြောင့်မလို့ဒီ virus တွေကလည်း bacteria တွေလိုပဲ HMO မှာပဲလာပြီး attach လုပ်ပြီးတော့ intestine ရဲ့ mucosa ကိုမသွားတော့ပါဘူးအဲ့ဒီခါမှာဆိုလို့ရှိရင် colonization လည်းမဖြစ်တော့ဘူး disease လည်းမဖြစ်တော့ပါဘူးနောက်တစ်ခုကတော့ brain development မှာ brain ကဆိုလို့ရှိရင်ကျမတို့အတွက်အခုအထိ peheli စံနှုန်းပဲရှိပါသေးတယ်brain ကို first 5 years အတွင်းမှာ brain ရဲ့ development ကိုကျမတို့က change လုပ်နိုင်လို့ရှင် everything ကို change လုပ်နိုင်တယ်လို့ဆိုပါတယ်အဲ့တော့ဘာဖြစ်ဆိုလို့ရှင်ကလေးလေးတွေကမွေးလာပြီးတဲ့အခါကျမှ brain ရဲ့ development ကအမြန်ဆန်ဖြစ်လာတာပါကလေးမွေးလာပြီးလို့ရှင်ကလေးလေးက organ တွေကကြီးလာပါတယ် liver kidney စသဖြင့်ကြီးလာတယ် brain ကလည်းကြီးလာပါတယ်အဲ့ဒီမှာ brain ရဲ့ကြီးလာတာပို့ပြီးတော့မြန်ဆန်တယ်လို့ပြောပါတယ် brain ကြီးလာတာကိုကျမတို့ကဘယ်လိုနည်းနဲ့တိုင်းတာမလဲဆိုတော့ head circumference ကိုတိုင်းရအဖြစ်သိရပါတယ် head circumference က 1.1 mm per day လောက်တက်နေတဲ့အတွက်ကြောင့်မို့လို့ brain ရဲ့ development ဟာမွေးကင်းစမှာမွေးပြီးတဲ့နောက်ပိုင်းမှာအလျင်metabolic products တွေဟာဆိုလို့ရှိရင် such as sialic acid တို့ဟာဆိုလို့ရှိရင် brain development neuronal transmission နဲ့ synaptogenesis တွေမှာအရေးကြီးတဲ့အခန်းကပါဝင်ပါတယ် HMO ဟာဆိုလို့ရှိရင် source of sialic acid ဖြစ်ပါတယ်သူဟာဆိုလို့ရှိရင် essential nutrient for optimal brain development နဲ့ cognition ပါအဲ့တော့ဒီကလေးလေးကမွေးလာတဲ့အခါမှာအုံနောက်မှာ neuron လေးတွေပါလာပါတယ်ဒါပေမဲ့လို့ဒီ neuron လေးတွေတစ်ခုနဲ့တစ်ခုဆက်ပေးမယ် synaptic connection လေးတွေကကြတော့မွေးပြီးနောက်ပိုင်းကျမှဖြစ်လာတာပါအဲ့တော့ဒီ nutrients တွေဟာဆိုလို့ရှိရင်ဒီ neurotransmission signal transduction pathway နဲ့ synaptic plasticity process တွေကို regulate လုပ်ခြင်းအပြင် brain ရဲ့ development မှာ affect ဖြစ်ပါတယ်အဲ့တော့ human milk ဟာဆိုလို့ရှိရင်ဒီ brain ရဲ့ development မွေးပြီးတဲ့အခါမှာ brain development ဖြစ်ဖို့အတွက် support လုပ်တဲ့ nutrition optimal nutrition မှာအဲ့ဒါကိုဘယ်လိုနည်းနဲ့သိနိုင်လဲဆိုတော့ကျမတို့ breastfeeding ပေးတဲ့ infant တွေနဲ့ formula feeding ပေးတဲ့ infant တွေကိုနှိုင်းယှဉ်ကြည့်တဲ့အခါမှာဆိုလို့ရှိရင် breastfeeding ပေးတဲ့ infant တွေက cognitive performance ပိုကောင်းတယ် memory function ကောင်းတယ် IQ ပိုသာတယ်ဆိုတာကိုတွေ့ရပါတယ်အဲ့တော့ sialic acid ဟာဆိုရင် 9 carbon sugar ဖြစ်ပြီးတော့သူဟာဆိုလို့ရှိရင် nervous system ရဲ့ functional နဲ့ structural component အတွက် integrate ဖြစ်ပါတယ်သူဟာဆိုလို့ရှိရင်ဒီအမေရဲ့နှုတ်မှာပါတဲ့ HMO components ဆိုရင် brain development အတွက်ကိုအရင်အရေးကြီးပါတယ်အဲ့ brain မှာရှိတဲ့ cell တွေ gangliocytes တွေအတွက်ဆိုလို့ရှိရင်ဒီ key component အနေနဲ့ဖြစ်နေပါတယ်အဲ့တော့အဲ့လောက်အရေးကြီးတဲ့ HMO ကိုကျမတို့ကိုယ်ခန္ဓာကိုယ်တွေကနေပြီးတော့ synthesize မလုပ်နိုင်ဘူးလားဆိုတော့လုပ်နိုင်ပါတယ် infant ရဲ့ liver ကနေ synthesize လုပ်ပါတယ်ဒါပေမဲ့ကျမစောစောကပြောသွားသလိုပဲမွေးပြီးတဲ့နောက်ပိုင်းမှာ brain ရဲ့ development ကအရင်မြန်မြန်ဆန်ဆန်ကြီးထွားလာတဲ့အတွက်ကြောင့်မလို့လိုအပ်တဲ့လောက် HMO ပမာဏကို infant ရဲ့ liver မထုတ်လုပ်နိုင်ပါဘူးအဲ့ဒါကြောင့်မလို့အမေရဲ့နှုတ်မှာပါတဲ့ HMO ကိုဒါလည်းပို့နေရပါတယ်အဲ့တော့ sialic HMO ဟာဆိုလို့ရှိရင်ဒီ early milk production ဖြည်းဖြည်းနည်းသွားတာကိုတွေ့ရပါတယ်အဲ့တော့ sialic acid residue ဟာဆိုလို့ရှိရင်အုံနောက် cell တွေဖြစ်တဲ့ gangliocytes တွေကို calcium ion စသည်တို့နဲ့ interaction တွေလုပ်ခြင်းအပြင်ဒီ neuronal response မှာ important mediators အနေနဲ့ပါပါတယ်အဲ့တော့အဲ့ sialic acid lactoferrin ဆိုလို့ရှိရင် blood brain barrier ကိုလည်း circulation နဲ့ဖြတ်နိုင်ပါတယ်HMO ကိုယ်တိုင်ကလည်း brain ကို direct influence လုပ်တယ်လို့ပဲစောစောကပြောတဲ့ circulation နဲ့ကိုရောက်သွားခဲ့brain axis ကနေပြီးတော့တခါ mediate လုပ်ပါတယ်အဲ့ဒီပုံလေးကဒီနောက်ပိုင်းကျရင်ကျွန်မပြပါမယ်เนาะအဲ့တော့ဒီ absorption တွေက HMO တွေက brain development မှာဘယ်လိုပါတယ်လဲဆိုတော့ 2F ဆိုလို့ရှိရင် cognitive performance နဲ့ improve learning ကိုဖြစ်စေတယ်နောက်ပြီးတော့ long term induction နဲ့ maintenance of hippocampus မှာလည်းပါတယ်နောက် HMO supplementation ဟာဆိုလို့ရှိရင် behavior ကို improve ဖြစ်စေတယ် stress exposure ပြီးတော့ HMO ဟာဆိုလို့ရှိရင် source of sialic acid အနေနဲ့ act လုပ်ပြီးတော့ neurological development ကိုဖြစ်စေပါတယ်ဒါတော့ကျွန်မစောစောပြောသွားတဲ့ gut brain immune axis ပါ
brain ကနေပြီးတော့ brain ကို gut ထဲမှာရှိတဲ့ microbiota တွေကဆိုရင် neurotransmission နည်းနဲ့ via vagus nerve ကနေပြီးတော့လေ brain ကိုသွားပြီးတော့ influence လုပ်ပါတယ် brain ကနေပြီးတော့လေ action ကဒီ vagus လာပါတယ်နောက်ပြီးတော့ gut မှာရှိတဲ့ microbiota တွေကဒီ immune effector cell တွေ metabolites တွေပါတယ် immune system ကလည်းပြန်ပြီးတော့ action ကနေပြီးတော့လေ autonomic nervous system hypothalamic pituitary adrenal axis တွေနဲ့ဒီဥစားကို brain ကိုသွားပါတယ် brain ကလည်းအဲ့ဒီ axis နဲ့ပဲပြန်လာပါတယ်သူက bidirection နည်းနဲ့ act လုပ်နေပါတယ်အဲ့တော့ဒီ intestine ထဲမှာရှိတဲ့ gut microbiota တွေက brain စီကိုဘယ်လိုမျိုးနည်းနဲ့သွားသလဲဆိုတာကိုရှင်းပြထားတာcytokine တွေအပြင်လည်း brain ကို circulation တွေကနေပြီးတော့သွားတယ် neuroactive molecules တွေနဲ့လည်း vagus nerve ကနေပြီးတော့လည်းသွားပါတယ်နောက် endocrine cells တွေကလည်း metabolites နဲ့သွားပါတယ်နောက်ဆုံးတစ်ချက်ကတော့ဒီ US မှာရှိတဲ့ Birmingham မှာရှိတဲ့ University of Alabama မှာ research တစ်ခုမှာကြတော့ human ရဲ့ brain tissue ထဲမှာ gut microbiota ကိုတွေ့ရတယ်လို့ဆိုပါတယ်အဲ့ဒါကြောင့်မလို့အဲ့ဒီ gut microbiota တခြားနည်းလမ်းတွေနဲ့လာတဲ့နည်းလည်းရှိဒါကတော့စောစောကနီလန်းတွေကိုရှင်းပြထားတာပါနောက် digestive system ကကျတော့စောစောက immune system နဲ့ brain development ကိုပြောတဲ့အထက်မှာတော့တော်တော်များများပါသွားပါပြီ HMO ကဆိုလို့ရှိရင် prebiotic effect ရှိတဲ့အတွက်ကြောင့်မလို့ intestine ထဲမှာရှိတဲ့ beneficial bacteria တွေရဲ့အစာအဖြစ်နဲ့ effect လုပ်ပါတယ်အစာအဖြစ်နဲ့ serve လုပ်ပါတယ်နောက် intestine နဲ့ bacteria တွေရဲ့ colonization ကိုလည်းသူကcolonization ကိုလည်း reduce ဖြစ်စေပြီးတဲ့အခါကျတော့ intestinal flora ရဲ့ healthy သူကဆိုလို့ရှိရင်gut ထဲမှာရှိတဲ့ beneficial bacteria တွေဖြစ်တဲ့ bifidobacteria နဲ့ lactic acid bacteria တွေကိုများစေတယ် number ကိုများစေတဲ့အပြင်သူတို့ရဲ့ growth ကိုလည်း support လုပ်ပါတယ်နောက် lipid metabolism မှာလည်း effect ဖြစ်ပါတယ်နောက် putrefacive bacteria တွေကိုလည်း suppress လုပ်တယ်နောက် colon cancer risk ကိုလည်းနည်းစေပါတယ်အဲ့တော့ breast milk မှာပါတဲ့ဒီ HMO ဟာဆိုလို့ရှိရင် immune system brain development နဲ့ digestive system တွေမှာဒီလောက်အရေးကြီးတဲ့နေရာပါတဲ့အတွက်ကြောင့်မလို့နေပြောချင်ပါတယ် benefits of breastfeeding က infant မှာကြည့်မယ်ဆိုလို့ရှိရင်ဖြစ်တဲ့အတွက်ကြောင့်မလို့ကလေးက obesity မဖြစ်ဘူး obesity ဆိုတာ disease ပါပဲကလေးကဝါလို့ရှိရင်ချစ်စရာကောင်းပေမဲ့ obesity က disease ပါအဲ့တော့ breastfeeding ပေးတဲ့ကလေးတွေက obesity မဖြစ်ဘူးကြစ်လစ်နဲ့တန်တန်မာရှိတယ်နောက် growth and development ကိုကြည့်မယ်ဆိုလို့ရှိရင် cognitive function ကောင်းတယ်နောက်ပြီးတော့ acute illness တွေဖြစ်တဲ့ diarrhea တို့ otitis media pneumonia တွေလည်းနည်းစေပါတယ်နောက် chronic အဲ့တော့အမေမှာကြတော့ဆိုတော့အမေမှာကြတော့လေ body composition နဲ့ metabolism ကိုကောင်းစေတယ်နောက်ကလေးကိုနှုတ်တိုက်တဲ့အမေက breast cancer နဲ့ ovarian cancer ဖြစ်နိုင်ခြေနည်းတယ်နောက် perimenopausal osteoporosis အရိုးပွားတာနည်းပြီးတော့ fracture လည်းနည်းပါတယ်နောက်တစ်ခုကတော့အားလုံးသိပြီးတဲ့အတိုင်းပဲကလေးနှုတ်တိုက်လို့ရှိရင် child spacing birth spacing ကလေးချားပါတယ်နောက် economic factor အနေနဲ့ကကြတော့နှုတ်မပူဖို့မကုန်တဲ့အတွက်ကြောင့်မို့လို့အဲ့ဒီအတွက်ကုန်မဲ့ပတ်စံကိုတခြားကလေးတွေအတွက်သုံးနိုင်တယ် family အတွက်ကိုသုံးနိုင်တယ်နောက်ပြီးတော့ skin to skin contact ရတဲ့အတွက်ကလေးအတွက်စိတ်လုံခြုံမှုရစေပါတယ်မိခင်နဲ့ကလေး bonding ကောင်းစေပါတယ်အဲ့တော့ breastfeeding ကအားလုံးကိုလုပ်ပေးရမလားဆိုတော့အဲ့လိုလည်းမဟုတ်ပါဘူး breastfeeding တိုက်လို့မရတဲ့ contraindication လေးတွေလည်းရှိပါတယ်အဲ့ဒါတော့ဗာလဲဆိုတော့ Mallory TB ပါရိုးရိုး TB ဆိုလို့ရှိရင်တိုက်လို့ရပါတယ်အမေကို mask တပ်ပြီးတိုက်မယ်ကလေးကို INH prophylaxis ပေးပြီးတော့တိုက်လို့ရပါတယ်ဒါပေမဲ့လို့ Mallory TB ဆိုရင်တော့တိုက်လို့မရပါဘူးနောက်ပြီး CA breast ဆိုရင်လည်းတိုက်လို့မရပါဘူး။နောက်အမေက galactosemia ရှိရင်လည်းတိုက်လို့မရပါဘူး။နောက် maternal drugs abuse cocaine တို့ heroin တို့အဲ့လိုမျိုး drugs abuse ဆိုလို့ရှိရင်လည်းတိုက်လို့မရပါဘူး။နောက်ပြီးတော့ maternal medication ပေါ့ chemotherapy ပေးနေတယ်ဆိုရင်လည်းတိုက်လို့မရပါဘူး။နောက် maternal HIV infection တောင်မှပဲအမေကလည်းဆန္ဒရှိမယ်။အမေကိုလည်းကိုယ်ဝင်တဲ့အတွင်းမှာဆေးတိုက်ထားတယ်။ကလေးကိုလည်း prophylaxis ပေးတယ်ဆိုလို့ရှိရင်မိခင်တို့ကိုတိုက်လို့ရပါတယ်။အဲ့တော့ take home message အနေနဲ့ကျွန်မပြောချင်တာကတော့ HMO ဟာဆိုလို့ရှိရင် breast milk မှာ very important antiviral နဲ့ anti-inflammatory effects တွေရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က exclusive breastfeeding 6 months ဆိုရင် very important ပါနောက်ပြီးတော့သူကဆိုရင် acute disease တွေဖြစ်တဲ့ diarrhea
respiratory urinary tract infection otitis media bacteremia နဲ့အထူးသဖြင့် necrotizing enterocolitis တွေကိုလျှော့ချစေပါတယ်။အဲ့ဒါအပြင် chronic disease တွေဖြစ်တဲ့ asthma allergy inflammatory bowel disease နဲ့ type 1 diabetes celiac disease နဲ့ leukemia စတာတွေကိုလည်းလျော့ကျစေပါတယ်။ကျွန်မတင်ပြချင်တာတွေကတော့ဒီမှာများအားလုံးဆရာမများအားလုံးလုပ်ဖို့ကံတဲ့များအားလုံးနဲ့မြန်မာပြည်သူပြည်သားတွေအားလုံးကမ္ဘာသူကမ္ဘာသားများအားလုံးဒီကိုဗစ်ဆိုတဲ့ရောဂါဆိုးကြီးကိုကြံ့ကြံ့ခံပြီးကျော်လွှားနိုင်ပါစေ။ကမ္ဘာကြီးလည်းအမြန်ဆုံးကျန်းမာလာပါစေလို့ဆုတောင်းမေတ္တာပို့သရင်းနဲ့ညီကုန်းချုပ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ ပြီးပြီသမီး ဟုတ်ကဲ့ပါအခုလိုမျိုးပြောဟုတ်ကဲ့ပါအခုလိုမျိုးဒီ HMO ခေါင်းစဉ်ကိုပေါ့နော်ပြည့်ပြည့်စုံစုံနဲ့ပြောကြားပေးတော့ဆရာမကြီးဒေါက်တာတော်မော်တင်ကိုအထူးဝင်ကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါအခုဆက်လက်ပြီးတော့မှဒီဒုတိယပိုင်းအနေနဲ့ဘုရှင်လေးပြောကြားပေးတော့မှာဖြစ်ပါတယ်ရှင်ပေါ်ပြောနေတယ်အဲ့တော့ဒီအသေးစိတ်ကလေးကိုမပြောခင်မှာပေါ့နော်အဓိကပထမဆုံးအနေနဲ့ပြောချင်တာကတော့ဒီ WHO ကနေပြီးတော့မှဒီမိခင်ကိုတိုက်ကြွေးဖို့ကိုအားပေးထားပါတယ်အသက်6လနောက်ပိုင်းမှာလည်းအသက်6လမှစပြီးတော့ပေါ့နော်ဖြည့်ဆွတ်စာကြွေးပြီးတော့မှအသက်2နှစ်အထိကိုမိခင်တို့တိုက်ဖို့ကိုဒါအားပေးထားပါတယ်ကျမတို့ရဲ့အခု net optic pro 3ရဆိုလို့ရှိရင်မိခင်တို့အစားထိုးနှုံမဟုတ်မိခင်တို့အစားထိုးမဟုတ်ပါဘူးအဓိကကတော့အသက်2နှစ်နဲ့ကလေးတွေအတွက်ဖော်ဆက်ထုတ်လုပ်ထားတယ်ပေါ့နော်ဒီနှုံမဖြစ်ပါတယ်ရှင်အဲ့တော့ပေါ့နော်အခုဒီမှာဆိုလို့ရှိရင်ဒီမြန်မာ demographic health survey အရာပေါ့နော်ဒီမြန်မာဆိုရင်ဒီ3ခုတွေ့နိုင်ပါတယ်အဓိကကတော့9နှစ်အောက်ကလေးတွေက2ယောက်မှာ1ယောက်ကဆိုလို့ရှိရင်ဒီ acute respiratory tract ပေါ့နော်ဒီဟာကဒီ ARI ရပေါ့နော်အဓိကအဖြစ်များတယ်နောက်တစ်ခုကကျတော့ဒီဟာကဒီပြင်းထန်တဲ့ပေါ့နော်ဒီ diarrhea ဖြစ်လို့ပေါ့နော်ဒီဆေးရုံရောက်တဲ့ဟာကဒီ9နှစ်အောက်ကလေးတွေမှာ2ယောက်မှာ1ယောက်အဖြစ်များတယ်နောက်တစ်ခါကျတော့ဒီ fever ပေါ့နော်ဒီအဖျားတာနာတာပေါ့နော်အဓိကရောဒီမြန်မာ demographic health survey အရတော့ဒီ3ခုမှာဒီ3ခုကပေါ့နော်ပုံမှန်ဒီလိုမျိုးကလေးတွေကဖျားရနာရဲ့မကျန်းမာဘူးဆိုလို့ရှိရင်အဓိကတော့သူတို့ရဲ့ဒီကိုယ်ခံစွမ်းအားကိုပေါ့နော်ဒါနေစေရဲ့သူတို့ဒီရှိရဲ့ကိုယ်ခံစွမ်းအားကနေပြီးတော့မှဒီဟာတွေယောဂဗျာတွေကိုတိုက်ထုတ်ရတဲ့အတွက်ပေါ့နော်သူတို့ကဒီခန္ဓာကိုယ်ကြီးထွားမပြုံးမှုနဲ့ဒီ brain development နဲ့မှတ်နေပါပေါ့နော်အနေနဲ့အများတော့အဲ့ဒါတွေထုတ်သုံးရတဲ့အတွက်ပေါ့ဒါတော့နည်းနည်းတော့အကျိုးသက်ရောက်မှုရှိနိုင်ပါတယ်အဲ့တော့ကျမတို့ဒီ net optic pro 3ရဆိုလို့ရှိရင်ဒီကလေးတယောက်ကပေါ့နော်ဒီဖွံ့ဖြိုးဖို့အတွက်အဓိကပေါ့နော်လိုအပ်တဲ့ဒီ immune health ပေါ့ immune health ဒီကိုယ်ခံစွမ်းအားစနစ်ရဲ့ပြီးွား digestive health ရဲ့ဒီ brain and cognitive function ကိုအဓိကတော့ support လုပ်ပေးပါတယ်အဲ့တော့ဒီ3ခုမှာဆိုလို့ရှိရင်အဓိကပေါ့နော်ကျမတို့ရဲ့ဒီ net optic pro 3ကဒီ immune health ကိုဘယ်လိုမျိုးထောက်ပံ့ပေးလဲဆိုလို့ရှိရင်ဒီ 2FL ဒီ net optic pro 3မှာပါတယ်ဒီ 2FL ပေါ့နော်ဒီဟာကတော့အဓိကတော့ကလေးတွေရဲ့ဒီ immune health ကိုကောင်းစေရဲ့နောက်တစ်ခုကကျတော့ဒီ probiotic beta lactase ပေါ့နော်ဒီဟာဒီ probiotic ကြောင့်လည်းဒါ immune health ကို support လုပ်ပေးပါတယ်
ပါတဲ့အတွက်ဒီ pathogenic bacteria တွေကို short ချပေးရပြီးသွားလို့ရှိရင်ဒီ respiratory infection တွေကိုပေါ့66%ကို short ချပေးရပြီးသွားလို့ရှိရင်ဒီ potential morbidity rate ကိုလည်းပေါ့နော်ဒါကရောကြစေပါတယ်အဓိကတော့ဒီ 2 effect ကြောင့်ပါနောက်တစ်ခုကကျတော့ဒီ immune health အနေနဲ့ပေါ့နော်ဒီမှာဆိုလို့ရှိရင်ဟိုဘယ်လိုမျိုးဟို support ပေးလဲဆိုလို့ရှိရင်အဓိကတော့ပေါ့နော်ဒီ successfully colonize the gut microbiota ကိုဖြစ်စေရပြီးတော့နောက်တစ်ခုကကျတော့အဓိကကဒီဟိုbifidobacteria တွေကိုနောက်ပြီးတော့ immunoglobulin A ကိုလည်းသုံးစားတိုးစေပါတယ်အဓိကကဒီ immune health ပြီးသွားရင်ဒီ digestive health မှာတော့ဒီ probiotic beta lactase ပါတဲ့အတွက်ဒီဟာကဟိုဒီ digestion ကိုလည်းဒါ support လုပ်ပေးပါတယ်အဓိကတော့ဒီ beta ပေါ့နော်ဒီ probiotic beta lactase ကိုတောက်ထားတဲ့ကလေးတွေနဲ့မတောက်ထားတဲ့ကလေးတွေနဲ့ဆိုလို့ရှိရင်ဒီပေါ့နော်တောက်ထားတဲ့ကလေးတွေကဆိုလို့ရှိရင်ပေါ့နော်ဒီ acute diarrhea နဲ့ rotavirus ကြောင့်ဖြစ်တဲ့ infectionအဲ့တော့အဓိကကဒီ probiotic beta lactase မှာဆိုလို့ရှိရင်အဓိကကပေါ့နော် nosocomial အကြောင်းဖြစ်တဲ့ဒီ acute diarrhea တွေကို88%ချော့ချပေးရနောက်တစ်ခုကကြတော့ဒီ rotavirus ကြောင့်ဖြစ်တဲ့ infection တွေကို83%ထိဒါချော့ချပေးနိုင်ပါတယ်ခုနကဒီ digestive system မှာဆိုလို့ရှိရင်ဒီ probiotic beta lactase ပါတဲ့အပြင်မှာဒီ Nestle ရဲ့ပေါ့အဓိကဒီအဆင့်မြင့်နည်းပညာနဲ့လုပ်ထားတဲ့ဒီ optimized protein ကိုဒါ digestion ကိုဒါဟိုကူညီထောက်ပံ့ပေးပါတယ်ဒါကတော့နောက်ဆုံးမှာတော့ဒီဟာကတော့ DHA ပါ DHA ကတော့ဒီ DHA ကတော့ဒီ brain development အတွက်ဒါအရေးကြီးဆုံးပေါ့နော်အဲ့တော့ဒီအောက်မှာဆိုလို့ရှိရင်ဒီ WHO FAO ကနေ recommend လုပ်ထားတဲ့ဒီ daily DHA intake ကိုဖော်ပြပေးထားပါတယ်အဓိကတော့ DHA EPA က2နှစ်ကနေ4နှစ်ကို100ကနေ150 mg ပြီးသွားရင် DHA EPA 4နှစ်ကနေ6နှစ်ကို150ကနေ200 mg ကြာ6နှစ်ကနေ10နှစ်ဒီနဲ့ Optic Pro 3ကိုတစ်ခွက်ကိုတောက်မယ်ဆိုလို့ရှိရင်အဓိကပေါ့နော်ဘယ်လောက်ပါလဲဆိုရင်DHA 8.778 mg နဲ့175 mg alpha linolenic acid ပါတယ်ဆိုတော့အဓိကကတော့ပေါ့နော်ဒီ WHO FAO က recommend လုပ်ထားတဲ့ဒီလိုအပ်တဲ့ပေါ့နော် daily intake နဲ့လည်းဒါကကိုက်ညီမှုရှိပါတယ်အဲ့တော့ဒီနှစ်ချုပ်ပြောရမယ်ဆိုလို့ရှိရင်အဓိကတော့ကျမတို့ရဲ့ဒီ Optic Pro 3ရာဒီအဓိကပေါ့နော်ကလေးတွေရဲ့ဒီ immune system digestive system နဲ့ brain development တွေအတွက်ကိုဒါက support လုပ်ပေးပါရဲ့ရှင်အဲ့တော့ presentation လေးကတော့ပြီးပါပြီဒီနောက်ပိုင်းမှာဆိုလို့ရှိရင်အဓိကကမေးခွန်းလေးမိထားပါတယ်မေးခွန်းလေးတွေမေးခွန်းက3ခုရှိပါတယ်ဒီဘက်ကနေမေးခွန်းမေးပြီးတော့အဖြေလေးတွေကိုတော့ chat box ကနေပြပြပေးပါမှန်တဲ့လူတွေကိုဒီကနေတစ်စစ်ပေါ့နော်ပြီးသွားလို့ရှိရင်ဒီဟာပြီးသွားလို့ရှိရင်တော့ဒီစုလက်ဆောင်လေးတွေပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမမေးခွန်းကတော့တဲ့ဟာအများဆုံးပေါ့နော်အဖြေက choice က multiple choice က3ခုရှိပါတယ်နံပါတ်A ကကြတော့ LNNG ပါ B ကကြတော့ oligosaccharide ပါ C ကကြတော့ 2FF ပါအဓိကအများဆုံး HMO မှာတွေ့ရတာပါလေဆိုပြီးတော့မိထားတာပါဟုတ် question and answer မှာဖြည့်လို့ရနော်ဟုတ်အဲ့ဒါဆိုရင်တော်တော်များများလေးဖြေချရဲဖြေရဲလူလည်းရှိရဲ answer C ဖြေရဲလူလည်းရှိရဲ A ဖြေရဲလူလည်းရှိရဲရှင်အဲ့ဒါဆိုရင်နံပါတ်2မိကိုလေးကိုမိလိုက်ပါမယ်เนาะဒီထဲကအမှန်အမြန်ဆုံးနဲ့အမှန်ဆုံးဖြည့်ရ9ယောက်ကိုစုပေးပါမယ်အဲ့တော့ဒုတိယတစ်ခုကကြတော့ဒီ probiotic beta lactase ကအဓိကပေါ့နော် can reduce the risk of acute diarrhea caused by rotavirus ကြောင့်ဖြစ်တဲ့ပေါ့နော်ဒီ acute
ဖို့လေးရအောင် အဲ့ဒါဆိုနောက်တစ်ခုသွားပါမယ်နောက်ဆုံးဟာတော့ဒါလွယ်လွယ်လေးပါဆိုတော့အခုဒီ WHOရဲ့ပေါ့နော် recommendation အရာ DHA EPA နှစ်နှစ်ကနေပြီးတော့ဒီ၄နှစ်ကြာကလေးတွေအတွက်လိုအပ်တဲ့ DHA EPA ရဲ့ပမာဏကိုပေါ့နော်ဒါကရွေးခိုင်းတာပါ A က100ကနေ150 mg B က150ကနေ200 C က200ကနေ250ပါဖြေထားတော့အများကြီးပဲတွေ့ပါတယ်။ဒါဆိုလို့ရှိရင်ပြီးသွားရင်ဒီဖြေထားတာလေးကြည့်ပြီးသွားလို့ရှိရင်ဒီမှန်တဲ့ပေါ့နော်ဒီမိခွန်းတွေမှာမှန်တဲ့ဒီ9ယောက်ကိုပြန်ပြီးတော့စုလက်ဆောင်လေးပြီးသွားပါမယ်။ဟုတ်ဒီ sharing session ကတော့ဒီလောက်ပါပဲရှင်။အခုနောက်မှာတော့ပေါ့နော်ဒီ chat box ထဲမှာမေးထားတဲ့မိခွန်းတွေကိုဆရာဟုတ်ကဲ့ပါအခုဒီ question and answer ထဲမှာအရင်ဆုံးတွေ့ရတော့ဆရာကျော်ဝင်းကနေရှင့်ဟုတ်ဆရာမကြီးရှင့်ဟုတ်မေးခွန်းလေးတွေဖတ်ပြပေးပါမယ်เนาะဆရာမကြီးရှင့်ဟုတ်ဆရာကျော်မင်းကနေပြီးတော့မှ how about management ခါလီရောhello ဟုတ် sorry ပါ connection ပြတ်သွားလို့ပါ hello ဟုတ်ဆရာမကြီးရှင်အခုဆရာကျော်ဝင်းကမိထားတာကတော့ advertising and anthrocollective ဆိုပြီးတော့မိထားတာဖြစ်ပါတယ်ရှင်ဆရာမကြီးရှင်ကြားလားမသိဘူးเนาะကြားလားရှင် ဟုတ်ကဲ့ကြားပါတယ် ဟုတ်ကဲ့ဆရာမကြီးကြားပါရှင် ဟုတ်ကဲ့အဲ့ necrotizing enterocolitis ကို treatment ပေးမယ်ဆိုရင်တော့ तू ကနည်းနည်း complicated ဖြစ်ပါတယ်ဘယ်လိုလဲဆိုတော့ကလေးရဲ့များသောအားဖြင့်ကတော့ preterm လေးတွေမှာပို့ပြီးတော့ဖြစ်ပါတယ်ဖြစ်တော့သူ့ရဲ့ condition ပေါ်မှာကြည့်ရပါတယ်ဘာပဲဖြစ်ဖြစ်ပေါ့နော် necrotizing enterocolitis ဖြစ်ပြီဆိုလို့ရှိရင် feeding ကပေးလို့မရပါဘူး feeding ပေးလို့မရတဲ့အတွက်ကြောင့်မလို့ကျမတို့ကoral ပေးလို့မရပါဘူးအဲ့တော့ line ထည့်မယ် antibiotic ကိုလည်းသူ့ရဲ့ culture and sensitivity ကိုလိုက်ပြီးတော့ပေးရပါတယ်အဲ့ဒါတောင်မှပဲ infection စောစောကပြောတဲ့ actinobacterial infection တွေလိုမျိုးဆိုလို့ရှိရင် multi ပေါက်သွားတာတော့ဘာလို့ဖြစ်တဲ့အခါမှာဆိုလို့ရှိရင်ကျမတို့က surgical intervention လဲဝင်ရတတ်ပါတယ်အဲ့တော့အဓိကကတော့သူ့ကို nothing ပိုင်မောင်းနဲ့ထားမယ် line နဲ့ထားမယ်နောက်ပြီးတော့သူ့ရဲ့ general condition တွေကိုကြည့်ရမယ်နောက်ပြီးတော့ anti အဲ့ဒါမှမရဘူးဆိုလို့ရှိရင်တော့ surgical intervention မှာဝင်ရပါတယ်ဟုတ်ကဲ့ကျေးဇူးပါ
နောက်တစ်ခုကဆရာအောင်ကျော်ထွန်းနဲ့ thank you mama တဲ့ thank you ပါ PowerPoint ရောတောင်းယူလို့ရပါတယ်ဟုတ်ကဲ့ရှင်ဟုတ်မေးခွန်းလေးရှိရင်မေးလို့ရပါသေးရဲ့ဆရာမေးခွန်းလေးတွေစောင့်နေရင်လည်းဒီမှာမေးထားတဲ့ဟာလေးတစ်ချက် product နဲ့ဆိုင်တာလေးဆိုတစ်ချက်ဖြည့်ပေးပါမယ်เนาะဒီမှာကprice ဆိုပြီးမေးထားပါတယ် net optic pro 3ကတော့34,500ပါရှင်ဒီနောက်တစ်ခုကဒေါက်တာလှဦးမေးထားတာmake powder အဓိကတော့ဒီ Nestle ရဲ့ဒီ Optic Pro မှာကတော့အဓိကတော့2F ဒီ HMO ပါပါတယ်ရှင်။ကဲပါအော်ဆရာမကြီးရှင်ဆရာဒေါက်တာမောင်မောင်ဆိုရနေပြီးတော့မှ12နှစ်အောက်ကလေးများကို vitamin mineral ဘယ်လိုပေးသင့်ပါလဲခင်ဗျာဆိုပြီးမိထားပါတယ်ရှင်။ဆိုလို့ရှင်ဟုတ်နော်ဟုတ်12 years 12 years ဆိုလို့ရှင်တော့လေ nearly adult နဲ့တိတ်မကွာတော့ပါဘူးအဲ့ vitamins mineral တွေကတော့လေတကယ်တော့ဟိုပေါ့သူကဘာဖြစ်နေတယ်လဲပေါ့နော်သူက healthy ကလေးလားပြီးတော့အစားအကုန်စားသလားပေါ့အစားအကုန်စားရဲဆိုလို့ရှင်မတို့နေတိုင်းစားတဲ့အစားအစာတွေမှာ vitamin C mineral တွေကအပြည့်အစုံပါပြီးသားပါကလေးကတခြားထူးထူးခြားခြားယောဂတွေလည်းခံစားမနေရဘူးအစားလည်းကောင်းကောင်းစားရဲဆိုလို့ရှင်ကတော့အထူးတလဲပြီးပေးစရာစီစသည်ဖြစ်ပေါ့အဲ့လိုမျိုးလေးတွေပေးရင်ရပါတယ်တန်မှန်ဟာပဲပေးလို့ရပါတယ်ဟုတ်ကဲ့ရှင်ဒီဟုတ်ကဲ့ဆရာမကြီးကျေးဇူးပါဒီမှာကဒေါက်တာကျင်လှိုင်းအောင်ကမိထားတာရှိပါရဲ့ဆရာမကြီး Is there any relationship between reduced HMO intake and IBS in infants ဆိုပြီးတော့မိထားပါတယ်ရှင်အဲ့ဒါသမီး HMO နဲ့ relationship between reduced HMO intake and IBS in infants လို့ဆိုပြီးမိထားပါရှင် IBS IBS irritable bowel syndrome irritable bowel syndrome အဲ့ဒါတော့လေ तू ကဒီဟိုဟာတွေပေါ့ HMO တွေက immune response တွေကိုလေ balance လုပ်ခြင်းအပြင် immune response တွေကိုကျစေရဆိုတဲ့အတွက်ကြောင့်မလို့ irritable bowel syndrome တွေဖြစ်တဲ့ chance လေနောက်ပြီးတော့ allergy တို့ပါတယ် HMO များလို့ရှင် disease ဖြစ်တဲ့ရာခိုင်နှုန်းကနည်းသွားမှာပေါ့ HMO နည်းတယ် HMO မရဘူးဆိုလို့ရှင် disease ဖြစ်တဲ့ရာခိုင်နှုန်းကများလာမှာပါဟုတ်ကဲ့ရပြီနော်ဒီမှာတစ်ခုတော့ကျန်သေးတယ်ဟုတ်ကဲ့မကြံသေးလည်းမသိဘူးနော်နောက်ဆုံးတစ်ခုကဒေါက်တာခေမိုးမိုးကမိထားတာပါရှင်းပြပါif there is not enough breast milk started from mother on first and second days of delivery, it's only a very small amount of colostrum enough တဲ့ပါဆရာမကြီးအဲ့ဒါတော့လေဆရာမပြဿနာပြောရတဲ့အတိုင်းပါပဲ breast milk ထဲမှာ protein တွေ
ပထမအဆုံးတို့ပေါ့နော်နှုတ်ဦးရေ colostrum နဲ့မှအများဆုံးပါတဲ့အတွက်ကြောင့်မလို့ colostrum ကနည်းနည်းလေးတောက်ပေးမယ်လေနည်းနည်းလေးတစ်စက်နှစ်ဆက်လောက်ဝင်ရင်တောင်မှပဲကလေးအတွက်ကိုလုံလောက်တဲ့ protein တို့ carbohydrate sugar အဲ့ဒါတွေအများကြီးပါတဲ့အတွက်ကြောင့်မလို့အမောက်နည်းပေမဲ့လေကလေးလည်းအဆင်ပြေတယ် urine output ဘာညာကောင်းတယ်ဆိုလို့ရှိရင်ကိုအမီနိုကိုပဲတိုက်တင်ပါတယ်ဘာဖြစ်လို့လဲဆိုတော့ colostrum ကိုကျမတို့ကအဓိကအပြင်တိုက်ချင်တာပါ colostrum နဲ့မှာ HMO တွေအများကြီးပါတဲ့အတွက်ကြောင့်မလို့ colostrum ကိုမိမိရဲ့တော့အကြံပေးချင်ပါတယ်ဟုတ်ကဲ့ဆရာမကြီးနောက်ထပ်မေးခွန်းတစ်ခုထပ်တွေ့ပါရဲ့ရှင် ဟုတ်ကဲ့ပြော thanks for nice presentation အမားတဲ့နာမည်ကတော့မရေးထားပါဘူးဆရာမကြီးရှင်အသက်2နှစ်ကျော်တဲ့ကလေးတွေကိုရောအမီနိုတိုက်ဖို့လိုအပ်ပါသေးလားခင်ဗျာတဲ့တိုက်ရင်ရောဘာဖြစ်နိုင်ပါသလဲ2နှစ်ကျော်ကလေးကိုရောဘယ်လိုအားဆေးမျိုးတွေပေးလို့ရပါသလဲ cyproheptadine ကရောကလေးတွေအတွက်ကောင်းပါလားခင်ဗျာဆိုပြီးမေးထားတာပါဆရာမကြီးပြောထားပါတယ်ဟိုစပေါ့2နှစ်အထိပဲတိုက်မယ်ပေါ့နော်ကျမတို့ winning တိုက်ရစပြီဆိုလို့ရှိရင်တခြားဖြစ်ဆက်အစာလေးတွေကိုထည့်သွားမယ်အဲ့ဒီအချိန်မှာဆိုအမီနိုဆိုတာနည်းသွားမယ်အဲ့ဒီအချိန်မှာဆိုလို့ရှိရင်လည်းအမီနိုမှာပါတဲ့ဒီ HMO တွေကညော့သွားပါပြီဒီ course of lactation မှာ HMO ပါတာတွေကနည်းသွားတဲ့အတွက်ကြောင့်မို့လို့သူတခြားအစာတွေလည်းစားနေပြီဆိုရင်2နှစ်အထိကတော့တိုက်လို့ရတယ်2နှစ်ကျော်မှာဆိုလို့ရှိရင်တော့တိုက်ဖို့တော့မပြောထားပါဘူးတိုက်ရင်ဘာဖြစ်မလဲဆိုတော့ဘာမှတော့လည်းဖြစ်မယ်မထင်ပါဘူးမင်းတို့တောက်လို့ဘာဖြစ်သွားတယ်အဲ့ဒါမျိုးတော့လည်းမရှိပါဘူးတိုက်ရင်တော့လည်းရတယ်ခွင့်ပြုထားတယ်မဟုတ်2နှစ်အထိပဲတိုက်ဖို့အတွက်ကိုပဲ suggestion ပေးထားပါတယ်2နှစ်ကျော်တိုက်ရင်တော့ဘာဖြစ်မယ်ဆိုတာမျိုးတော့လည်းမရှိပါဘူးနောက်ပြီးတော့အသက်2နှစ်ပြည့်ပြီးတဲ့ကလေးတွေကိုဘာအားစေးပေးမလဲဆိုတော့မဆောစောကပြောသလိုပါပဲကလေးကကောင်းကောင်းစားနေလို့ရှင်သူ daily စားတဲ့အစားအစာတွေကနေပြီးတော့ vitamin C minerals တွေကရမှာပါရှင်တော့ multivitamins တစ်မျိုးမျိုးတိုက်လို့ရပါတယ် cyproheptadine ကတော့ကျမတို့တိုက်ဖို့အတွက်ကို suggest မလုပ်ချင်ပါဘူးဘာဖြစ်လို့လဲဆိုတော့သူက vitamins လည်းမဟုတ်ဘူး cyproheptadine ကအစားစားစီတဲ့ဟာကြီးပဲပါတယ်ဆိုတော့လေကျမတိုက်ဖို့အတွက်တော့ recommend မလုပ်ချင်ပါဘူးရှင်ရပြီနော်ရှိသေးလားမသိဘူး question ဟုတ်ကဲ့ဆရာမကြီးဟုတ်တခုကြံပါသေးရဲ့ရှင်ဟုတ် CA breast mother ရဲ့ကလေးအတွက်ဆိုရင် HMO ရဲ့ benefit ရအောင်ဘယ်လိုလုပ်ပေးတင်လဲအမဆိုပြီးတော့ဒေါက်တာမိုးတီအဲ့တော့တိုက်လို့မရအောင်ဟိုစပါ CA breast ရတော့မဟုတ်ဘူးကျမရှာကြည့်တဲ့အခါကျတော့ဒီ covid နဲ့ပတ်သက်ပြီးတော့ပေါ့ covid ကလေး covid positive ဖြစ်နေတဲ့အမေကကလေးကိုနှုတ်တိုက်လို့ရလားဆိုတော့သူတို့ကတော့တိုက်လို့ရတယ်လို့ပြောတယ်ဘာဖြစ်လို့လဲဆိုတော့ WHO ကထွက်ထားတဲ့စာထဲမှာပါတာတော့သူကအဲ့ positive ဖြစ်တဲ့ mother တွေရဲ့ breast milk ကိုသူတို့တက်ခွဲကြည့်တဲ့အခါမှာအဲ့ virus ထဲလေ IgA တွေကလည်းပါနေတော့မယ်လောက်ထားတာမှာဟိုစပေါ့10ကနန်းတောင်မပြည့်ဘူးအဲ့လောက်ကလေးမှာပဲတွေ့ရဲဆိုတော့လေဒီရမယ့် effect နဲ့ဟိုကူးသွားတဲ့ရာခိုင်နှုန်းကလေချားတဲ့အတွက်ကြောင့်မလို့သူကတိုက်ခိုင်းတယ်အကယ်၍အမေရတဲ့လုံးဝနို့တိုက်နိုင်တဲ့အခြေအနေမရှိဘူးဒါမှမဟုတ်တခြား complication တွေဖြစ်တယ်ဆိုလို့ရှိရင်လည်းမီနို့ကိုညှစ်ပြီးတော့တိုက်လို့ရတယ်လို့ပြောပါတယ်ဒါပေမဲ့ CA breast သမားကကြတော့ तू ကကြတော့ covid နဲ့မတူတာ तू က chemotherapy ယူမှာဆိုတော့တိုက်လို့မရဘူးတိုက်လို့မရတဲ့အတွက်ကြောင့်တို့က HMO ရအောင်ဆိုလို့ရှိရင်ဘယ်လိုခေါ်လဲဆို wet mother ပေါ့ wet mother ဆိုဘူးမှမရှိတဲ့အမေရဲ့နို့တိုက်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ကျမတို့ဟို breast milk တွေ bank ရှိရလေနို့ဘန်ပေါ့နော်နို့ဘန်ဆိုတာကျန်းမာတဲ့အမေတွေကညှစ်ပေးထားတဲ့နို့တွေကို pasteurize လုပ်အစင်းစင်းဟိုလုပ်ပြီးတဲ့အခါကျတော့မှထုတ်ထားတဲ့နို့ပေါ့အဲ့လိုနို့တိုက်လို့ရပါတယ်အဲ့လိုနို့တိုက်မယ် wet mother ရဲ့အမေနို့တိုက်မယ်ဆိုလို့ရှိရင်လည်းဒီ HMO တွေကိုရမှာပါဟုတ်ကဲ့ဟုတ်ကဲ့ဆရာမကြီးရှင်ဟုတ်ကဲ့နောက်ဆုံးမေးခွန်းတစ်ခုပေါ့နှုံးမှုတိုက်ရင်လိုအပ်ပါသလားရှင်ဆိုပြီးမေးထားတာပါဆရာမကြီးရှင်အဲ့ဒါကတော့လေသက်9နှစ်ဆိုတော့ तू ကအကုန်လဲစားနေပြီဆိုတော့နှုံးမကတိုက်စရာတော့မလိုပါဘူးဒါပေမဲ့လိုတယ်လို့မဟုတ်တောက်ချင်လို့ရှင်တော့လေတောက်လို့ရပါတယ်ဟိုကလေးကြီးတောက်တဲ့နှုံးမပေါ့နော်အဲ့ဒါမျိုးတော့ဒီလိုပဲကျမတို့ coffee တို့ဘာလို့တောက်တယ်လို့မျိုးပေါ့မနေ့တစ်ခွက်ညတစ်ခွက်အဲ့လောက်ကတော့တောက်လို့ရပါတယ်တိုက်ရမယ်လို့တော့မဟုတ်ပါဘူးလိုတယ်လို့တော့မဟုတ်ပါဘူးရှင် तू တခြားအစားတွေအကုန်စားနေပြီဒါပေမဲ့ तू ကနို့ကြိုက်လို့တောက်ချင်ရင်တော့နွားနို့တို့ coffee တို့တောက်တယ်လို့မျိုးအဲ့လိုမျိုးတောက်လို့ရပါတယ်
တ်မေးထားပါတယ်ရှင်နာမည်ကတော့မရေးထားပါဘူး vitamin G ကရောကလေးတွေအတွက်ဘယ်လောက်လိုအပ်ပါသလဲခင်ဗျာဆိုပြီးရေးထားတာပါရှင် ဒီကတော့အခုခေတ်စားနေတဲ့ topic ပေါ့နော်ကျမတို့ဒီကျမတို့နိုင်ငံဆိုလို့ရှိရင်ဒါနေရောင်ခြည်ကောင်းကောင်းရတဲ့နိုင်ငံပေါ့နော်အဲ့တော့ vitamin deficiency က D deficiency ကနည်းပါတယ်deficiency မရှိဘဲနဲ့ vitamin D တွေအများကြီးတောက်လို့ရှိရင် hypervitaminosis ဖြစ်လို့ရှိရင်ပိုဆိုးပါတယ်အဲ့တော့ तू ကတကယ်လို့အစားတွေကောင်းကောင်းစားတယ်ကျန်းမာတယ်ဆိုလို့ရှိရင် vitamin D ကဒီတိုင်းအလကားနေရင်တော့တိုက်ဖို့မသင့်ဘူးပေါ့နော်စစ်ကြည့်ဖို့လိုပါတယ် blood မှာရှိတဲ့ vitamin D level ကိုစစ်ပြီးတဲ့အခါကျတော့မှ तू ဘယ်လောက် deficient ဖြစ်လဲပေါ့ तू deficient ဖြစ်တာ3ခု4ခုလောက်ခွဲထားပါတယ် category တချို့ပထမ category ကကျတော့ပေးကိုပေးရမယ်ပြီးတော့ဘယ်လောက်ကြာရင်ပြန်စစ်ပေါ့နောက်တစ်ခုကကျတော့ပေးမယ်ပြန်စစ်စေရမလို့ဘူးဘယ်နှလားလောက်တိုင်နောက်တစ်ခုကတော့နောက် category တစ်ခုကတော့လုံးဝထပ်ပြီးလေးဆိုရင်တော့တိုက်เสียရမလို့ပါဘူးတစ်ခု symptom ညာဖြစ်တယ်ဆိုလို့ရှင်တော့သွေးစစ်ပြီးတော့မှပဲ vitamin D level ကိုကြည့်ပြီးတော့မှတိုက်ဖို့အတွက်အကြံပေးချင်ပါတယ်ဟုတ်ကဲ့ကဲဆရာမကြီးမိကုန်းလေးတွေကတော့ကုန်သွားပါပြီဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဒါဆိုလို့เนาะဒီနေ့ပေါ့เนาะဒီမိကုန်းလေးကိုလည်းပြည့်စုံဖြေချပေးသွားပါတော့ဆရာမကြီးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ဒီနေ့ဒီနေ့ပွဲလေးကတော့ဒီမှာပဲပြီးဆုံးပြီဖြစ်ပါတယ်တက်ရောက်ပေးကြတဲ့ဆရာဆရာမအများအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးပါရှင်